မင်္ဂလာပါဒီနေ့တော့ကျမတို့ Washington State ကဒီ Tacoma City မှာကျမရဲ့ bias တွေကိုအိမ်လိုက်ပြပေးနေအိမ်လေးနှလုံးကျမသဘောကျတဲ့အိမ်နှလုံးကြောင်းကိုရှင်းပြီးတော့ရှင်းပြပေးခြင်းနဲ့ပြီးတော့ဒီ Tacoma City အကြောင်းနဲ့နောက်ပြီးတော့အိမ်ဝယ်တဲ့အခါမှာဘယ်အချက်တွေကိုကြည့်ပြီးတော့အိမ်ကိုရွေးချယ်တင်လဲဆိုတာကိုဒီနေ့ဗီဒီယိုမှာဆက်လက်ပြီးတော့ရှင်းပြပေးမှာပါကျမနာမည်ဝင်းမြတ်သူပါကျမ US က Seattle State မှာနေထိုင်နေ Real Estate Broker လည်းလုပ်တယ်လို့ကျမကိုယ်တိုင်လည်းအိမ်ချမ်းမြေမှာရင်းနှီးမြှုပ်နှံမှုတွေပြုလုပ်ပါတယ်အဲ့ဒါကြောင့်မလို့အိမ်ချမ်းမြေနဲ့ပတ်သက်လာလို့ရှိရင်အခုကျမတို့နေတဲ့ Washington State တခုတည်းနေမဟုတ်ပါဘူး American တနိုင်ငံလုံးမှာကျမအကူအညီဆောင်ရွက်ပေးလို့ရပါတယ်ကျမတို့ကုမ္ပဏီကတနိုင်ငံလုံးမှာတကယ်ကို network အကြီးရှိတယ် brokers တွေအများကြီးရှိတယ်အဲ့ဒါကြောင့်မလို့ကိုဗမာပဲဝယ်ခြင်းကျမကတော့ဒီဝယ်သူရဲ့ state မှာရှိတဲ့ broker နဲ့လက်တွဲပြီးတော့ကူညီဆောင်ရွက်ပေးပါတယ်အခုဆိုရင်ကျမကူညီပေးလိုက်လို့အိမ်ရသွားတဲ့ out of state buyers တွေအများကြီးရှိပါတယ်ကျမကိုယ်တိုင်လည်းမကြသေးခင်က mortgage lender license ကိုရရှိသွားပြီဖြစ်တဲ့အတွက်အခုဆိုရင်အိမ်ဝယ်တဲ့ကိစ္စရောပြီးတော့ mortgage loan ချီတဲ့ကိစ္စမှာပါခုဆိုရင်ကျမရဲ့ bias တွေအားလုံးကိုကူညီပေးနိုင်ပါပြီအဲ့ဒါကြောင့်မလို့အိမ်ဝယ်ခြင်းနဲ့ဆိုလို့ရှိရင် American မှာအိမ်ဝယ်ခြင်းနဲ့ဆိုရင်ကျမကိုမမေ့နဲ့နော်နောက်ပြီးတော့ကျမဖွင့်ထားတဲ့ Grow and Win online learning ကနေမှာလေဒီ stock ရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်တာအိမ်ချမ်းမြေရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်တဲ့သင်တန်းတွေကိုရှိတဲ့အတွက်တကယ်လို့ဒီပညာရပ်တွေကိုစိတ်ဝင်စားရဆိုရင် website မှာစာရင်းပေးပြီးတော့လေ့လာနိုင်ပါတယ်အခုပထမဆုံးအခုဒီကျမတို့ Tacoma မှာရှိတဲ့အိမ်နှလုံးကိုရှင်းပြီးမပြောခင်မှာဒီ Washington State နဲ့ Tacoma အကြောင်းနည်းနည်းလေးပြောပြပေးခြင်းနဲ့ကျမတို့ရဲ့ Washington State က US မှာဆိုရင်တော့အိမ်ဈေးကြီးတဲ့နေရာမှာပါပါတယ် West Coast မှာရှိတာပါအကျဉ်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ဒီ Coastal City တွေမှာရှိတဲ့မြို့တွေကအိမ်ဈေးနှုန်းတွေကြီးပါတယ်အလယ်ပိုင်းမှာရှိတဲ့ Midwest ကတော့အိမ်ဈေးနှုန်းတွေပိုပြီးတော့ပေါ်တယ်အကျဉ်းအားဖြင့်အဲ့လိုမျိုးသတ်မှတ်ထားလို့ရတယ်အခုဒီ Washington ကဘာကြောင့်ဈေးကြီးလဲဆိုတာကကျမတို့ Washington မှာဒီတကယ်ကို technology hub လို့ခေါ်တဲ့ tech hub ကရှိပါတယ် American မှာဆိုလို့ရှိရင်တော့ဒီ California ကဒီ Silicon Valley ပြီးလို့ရှိရင်ကျမတို့ Seattle tech hub က technology နဲ့ပတ်သက်တဲ့အလုပ်ကိုင်တွေအပေါ်ဆုံးပါ US မှာဆိုရင်အခုချိန်ထိ migration အများဆုံး city တွေထဲမှာတစ်ခုပါပါတယ်ပြီးတော့အပေါ်ဘက်မှာဆိုလို့ရှိရင်လေCanada Vancouver နဲ့လည်းနယ်နိမိတ်ချင်းကထိစပ်နေတယ်ခုကျမနေတဲ့အိမ်ကနေမှ Vancouver ကိုသွားချင်တယ်ဆိုရင်ကား2နာရီလောက်မောင်းသွားလိုက်တာနဲ့ဟိုဘက် Canada ကိုရောက်သွားပြီဆိုတော့ပြီးလို့ရှိရင်ရာသီဥတုအားဖြင့်လည်းအရန်ကိုမပူလုံးမအေးလုံးဘူးတခြားဒီတောင်ဘက်ပိုင်းကမြို့တွေနဲ့ရှင်တော့အေးတယ်လို့ပြောလို့ရတာပေါ့နော်ဒါပေမဲ့တစ်နှစ်မှာနှင်းကကြားလို့ရှင်လဲနည်းနည်းပဲတစ်ခေါက်နှစ်ခေါက်လောက်ပဲကြားတယ်ပြီးသွားလို့ရှိရင်ဒီဘက်မှာဒီသမုဒ္ဒရာပေါ့နော်သမုဒ္ဒရာနဲ့လည်းနီးတယ်ပြီးတော့ကျမတို့စီမှာတောင်ကြီးတွေလည်းရှိတယ်အဲ့ဒါကြောင့်မလို့ဒီမှာ US မှာဆိုရင်ကျမတို့ state ကိုအမြဲစိမ်းတောလို့ခေါ်တယ်ဒီ evergreen state ပေါ့နော်အမြဲတမ်းစိမ်းလန်းနေလို့ evergreen state လို့ခေါ်တယ်အဲ့ဒါကြောင့်မလို့ဒီတောင်နဲ့ ocean နဲ့ကြားမှာရှိတဲ့အတွက်ရာသီဥတုကမျှတပြီးတော့မိုးတော့ဖွဲရွာတယ်ဒါပေမဲ့နွေရာသီဆိုလို့ရှိရင် dry ဖြစ်ပြီးတော့အရန်လှတယ်မိုးရာသီဆိုလို့ရှိရင်တော့ခုချိန်ဆိုရင်ဒီအောက်တိုဘာလောက်ကနေစပြီးတော့March လောက်အထိပေါ့နော်မိုးဖွဲရွာတယ်မိုးအုံတယ်ဘာလို့လဲဆိုတော့ဒီတောင်နေနဲ့ဒီပင်လယ်နဲ့ကြောင့်ရာသီဥတုကအဲ့လိုမျိုးနောက်ပြီးတော့ဒီဘက်မှာအင်ချမ်းမြေတွေကိုဈေးကြီးရလို့သတ်မှတ်လို့ရတယ်အင်ချမ်းမြေဈေးကြီးရတဲ့အကြောင်းရင်းကဆော့ပြောတဲ့ Tech Hub ကဒီမှာရှိတယ်အထူးသဖြင့်ဒီ Bellevue Redmond Microsoft Office headquarter ရှိတဲ့နေရာ Seattle downtown မှာဆိုလို့ရှိရင်လည်းကုမ္ပဏီတွေအများကြီးရှိတယ်အဲ့ဒီတဲမှာ Amazon headquarter ရှိတယ်ပြီးရင် Boeing Lane ကုမ္ပဏီကလည်းကျွန်တော်တို့ရှိမှာ headquarter ရှိတယ်ဒါကတော့ဒီအကြီးဆုံးတွေပေါ့နော်ပြီးရင် Costco ရဲ့ဒီ headquarter ကလည်းကျွန်တော်တို့ဒီ state ကပဲအဲ့ဒါကြောင့်မလို့ဒီလိုမျိုးကုမ္ပဏီကြီးတွေအများကြီးရှိတယ်ဒါကြောင့်ဈေးနှုန်းကကြီးတာဘာကြောင့်ကုမ္ပဏီကြီးတွေကဒီမှာအများကြီးရှိတာလဲဆိုတော့ Washington State ကincome tax မပေးရဘူး zero income tax state ပါဒီ Texas တို့ Florida တို့နဲ့အတူတူပါပဲ personal income tax ကို state income tax မပေးရပါဘူး federal tax ပဲပေးရမယ်တကယ်လို့စီးပွားရေးလုပ်မယ်ဆိုရင်တော့သူ့မှာတခြားပေးရတဲ့ဒီ tax တော့ရှိတယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်တခြား California နဲ့ရှင်မယ်ဆိုရင်တော့အများကြီးသက်သာတယ်လို့ပြောလို့ရတယ်ဆိုတော့အဲ့ဒါကြောင့်မလို့ဒီမှာအလုပ်ကိုင်တွေပေါ်များတယ်စီးပွားရေးတွေကောင်းတယ် technology နဲ့ပတ်သက်တဲ့ company တွေရှိတဲ့အတွက်
အဲ့ဒီသူတို့နဲ့ဒီ headquarter တွေနဲ့နီးတဲ့နေရာတွေမှာအိမ်ဈေးနှုန်းတွေကကြီးတယ်။ Seattle မှာဆိုလို့ရှိရင်အခုဆိုရင် median home price က8သိန်းနီးပါးရှိတယ်။9သိန်း8,000 9သိန်း9,000လောက်ရှိတယ်။ 1 square feet price က900 600အဲ့ဝန်းကျင်လောက်ရှိတယ်။ Bellevue မှာဆိုလို့ရှိရင်တော့အိမ် median home price က 1.3 million လောက်ရှိတယ်။သူ့ရဲ့ 1 square feet price ကအိမ်အသစ်တွေဆိုလို့ရှိရင်1 square feet ကိုဒေါ်လာ900ကျော်အရင်ပို့ပြီးတော့နေရာကောင်းတဲ့နေရာတွေမှာဆိုရင်1 square feet ကို1000ကျော်လောက်ထိရှိတယ်ဆိုတော့ကျမနေတာကြတော့ Seattle တောင်ဘက်Tacoma City နဲ့ပို့ပြီးနေတဲ့နေရာမှာပါဒီဘက်ပိုင်းမှာဆိုရင်တော့အိမ်ဈေးနှုန်းတွေကပို့ပြီးတော့တက်တာတွေSeattle ကနေတောင်ဘက်ကိုဆင်းလာတယ်ဆိုလို့ရှိရင်ဝေးလာလေအိမ်ဈေးနှုန်းကပို့ပြီးတော့မျှတလာလေပေါ့နော်ဆိုတော့ကျမတို့ပတ်ဝန်းကျင်မှာတော့Tacoma City မှာဆိုလို့ရှိရင် median home price က4သိန်း4,000အဲ့လောက်ပဲရှိတယ်ပြီးရင်1 square feet price ဆိုလို့ရှိရင်လည်းစုစုပေါင်း300ဝန်းကျင်လောက်ပဲရှိတယ်အဲ့အသစ်ဆောက်တာတွေကိုမှဒီ400ဝန်းကျင်လောက်ပေါ့နော်1 square feet အဲ့လောက်ပဲရှိပါတယ်ဈေးကအရင်မများဘူးဆိုတော့Seattle နဲ့ဒီ Tacoma နဲ့ရထားလမ်းတွေရှိတယ်ရထားနဲ့သွားလို့ရတယ်ပြီးတော့ရင်ကားမောင်းသွားမယ်ဆိုရင်တော့ traffic ပေါ်မူတည်တယ်တနာရီနဲ့တနာရီခွဲဝန်းကျင်လောက်ကြာမယ်ဒါပေမဲ့ဒီ Tacoma City မှာလည်းသူ့ဟာနဲ့သူစီးပွားရေးဖွံ့ဖြိုးတယ် Tacoma မှာကစီးပွားရေးကဘာတွေကောင်းလဲဆိုတော့ Tacoma port ရှိတဲ့အတွက် Asia လာတဲ့ဒီကုန်ပစ္စည်းတွေပေါ့နော်ဂျပန်တို့ China တို့ကနေမှလာတဲ့ import တွေက Seattle port ကိုသွားတယ်လို့မျိုးကျမတို့ Tacoma port ကိုလည်းလာပါတယ်နောက်ပြီးတော့ဒီ Tacoma မှာ warehouse တွေလည်းအများကြီးရှိတယ်ဒီ Tacoma အရင်တော့ဆိုရင်စက်ရုံတွေရှိတဲ့ city ပေါ့နော်အခုနောက်ပိုင်းတော့တချို့စက်ရုံတွေကမရှိတော့ဘူးအထူးသဖြင့်အရင်တော့ဆိုရင် paper ထုတ်တယ် paper ထုတ်တဲ့အတွက်ဒီစက်ကူစက်ရုံတွေရှိတယ်အဲ့ဒါကြောင့်မလို့တော့တခါတလေကျရင်သူတို့ကခေါ်တယ်စက်ရုံကလေစက်ကူထုတ်တဲ့နေရာမှာထွက်တဲ့အနံ့ပေါ့နော်အဲ့ဒါကို Tacoma aroma တို့တော့မှခေါ်ပါတယ်သူ့ရဲ့ဒီအနံ့ကြောင့်အဲ့တော့ဒီမှာ manufacturing တွေဖွံ့ဖြိုးတယ်ဒါပေမဲ့အခုနောက်ပိုင်းတော့ manufacturing ကို short ပြီးတော့ Tacoma government ကဒီသူ့ရဲ့မြို့မှာပြန်ပြီးတော့redevelopment ပေါ့နော် plan တွေလုပ်နေတယ်အဲ့ဒါကြောင့်မလို့ downtown area မှာဆိုလို့ရှိရင်အခုနောက်ပိုင်းမှာအများကြီးပြုပြင်ပြောင်းလဲလိုက်တယ်တိုက်အသစ်ကြီးတွေ apartments တွေအများကြီးစောက်တယ်ရင်တော့ဆိုရင် Tacoma ပတ်ဝန်းကျင်မှာရှိတဲ့မြို့တွေကပို့ပြီးတော့ safe ဖြစ်တဲ့ကောင်းတယ် Tacoma downtown ထဲမှာဆိုလို့ရှိရင်ဒီ drug ပြဿနာတွေရှိတယ် homeless တွေရှိတယ်အဲ့လိုပေါ့နော်တချို့အိမ်တွေဆိုလို့ရှိရင်အရင်စုပ်တယ်ဒါပေမဲ့အခုဒီ covid မတိုင်ခင်လောက်ကစပြီးတော့အခုတော်တော်များများရက်ွက်တော်တော်များများ gentrifying ဖြစ်လာတယ်ဆိုတော့ဒီအိမ်စုပ်တွေမရှိတော့ဘူးတဖြည်းဖြည်းနဲ့အိမ်စုပ်တွေကိုပြန်ပြီးတော့fixer upper လုပ်တယ်လူတွေကအဲ့လိုမျိုးရှောင်းတယ်ချို့အိမ်ဟောင်းနေဆိုလို့ရှိရင်ဖြတ်ပြီးတော့အသစ်ဆောက်တယ်ဈေးနှုန်းတွေကလည်းအရင်ထက်စားလို့ရှိရင်တော်တော်လေးပိုပြီးတက်လာတာကိုတွေ့ရတယ်ကျွန်မဒီ Tacoma ကိုစပြောင်းလာကစတော့ကတော့မှအိမ်ဈေးနှုန်းတွေကအခုထက်အများကြီးတက်တာသေးတယ်ကျွန်မထင်တယ်အိမ်ရဲ့ဈေးနှုန်းတွေက within ပေါ့နော်3 years လောက်အတွင်းမှာတသိန်းခွဲလောက် equity တွေရရှိတယ်ဒီဘက်မှာဈေးတက်လာတာပေါ့နော်ဆိုတော့ covid ဖြစ်တာလည်းပါတယ်အပေါ်ကဒီ tech employees တွေအလုပ်လုပ်တဲ့ဒီမြောက်ပိုင်းမှာ Seattle Bellevue မှာလုပ်တဲ့သူတွေကတချို့လည်းအဖက်တွေမှာအိမ်ဈေးတွေလည်းအရင်ကြီးတဲ့အတွက်မတက်နိုင်တော့ဘူးနောက်ပြီးတော့လူတွေကအိမ်ကနေမှအလုပ်လုပ်လို့ရတဲ့အတွက်ဒီဘက်အောက်ကိုပို့ပြီးဆင်းလာတယ်အိမ်ဈေးသက်သာတဲ့အတွက်Tacomaမှာဆိုလို့ရှိရင်ကိုဝယ်တဲ့ neighborhood ပေါ်မူတည်ပြီးတော့အမျိုးမျိုးရှိတယ်တကယ်ကိုစစောပြောသလိုမျိုးအိမ်အဟောင်းတွေအစုပ်တွေပြီးတော့ sketchy ဖြစ်တဲ့ neighborhood တွေကအခုထိရှိနေသေးတယ်ဒါပေမဲ့Tacomaရဲ့မြောက်ဖက်Central Tacoma ပြီးရင် West University Place အဲ့လိုနေရာတွေမှာဆိုလို့ရှိရင်အိမ်ဈေးနှုန်းတွေကသူလည်း Seattle နီးပါပဲတော်တော်လေးကိုကြီးပါတယ်အိမ်တွေကတချို့အိမ်တွေဆိုလို့ရှိရင် water view ပေါ့နော် water view home တွေရှိတယ် lake view တွေရှိတယ်အဲ့ဒါတွေကြတော့ over millions dollar ရှိတယ်ဒါပေမဲ့ median home price အနေအားဖြင့်ကတော့ဒီ metro တစ်ခုလုံးမှာဆိုရင်တော့400ဝန်းကျင်350ဝန်းကျင်လောက်ရှိပါတယ်1 square feet ကိုအဲ့တော့Tacomaမှာဘာကြောင့်အိမ်ဝယ်တင်လဲဆိုလို့ရှိရင်ရှေ့မှာပြောခဲ့တဲ့စီးပွားရေးလုပ်ငန်းတွေကြောင့်ပေါ့နော်Tacomaမှာဒီကျန်းမာရေးနဲ့ပတ်သက်တဲ့ healthcare ကအလုပ်ကိုင်တွေပေါ်တယ်နောက်ဆိုပြောတဲ့ warehouse တွေ manufacturing အလုပ်တွေပေါ်တယ်နောက် port ရှိတဲ့အတွက်ဒီ shipping တို့ပြီးတော့ logistics တို့အဲ့ဒါနဲ့ဆိုင်တဲ့အလုပ်တွေလည်းရှိတယ်နောက်ထပ်အထင်gear ပေါ့နော်နောက်တစ်ခုပါလဲဆိုတော့ကျမတို့ဒီTacomaမှာmilitary base ရှိတယ်
Lewis McCord လို့ခေါ်တယ် Army base ရဲ့ Air Force ရဲ့တစ်ခုပါ base ကြီးကအကြီးပဲ it's like a city itself ဒီသူ့တွေကိုဝင်လိုက်တယ်ဆိုရင်သူ့မှာ hotel hospital ပြီး supermarket ပြီး military လူတွေနေတယ်ပေါ့နော်ဝန်ထမ်းအဆောက်အအုံနေနဲ့ပြီးတော့လက်ကျင်ရင်းနေနဲ့အကျယ်ကြီးပဲဆိုတော့အဲ့ဒီမှာလဲဝန်ထမ်းတွေကတစ်နှစ်ကိုတောင်းနေချင်ပဲအများကြီးပဲရှိတယ်နောက်ပြီးတော့ US မှာ military ရဲ့သဘောကဘယ်လိုလဲဆိုတော့ဒီသူရှိမှစစ်သားတွေကို3နှစ်တခါ2နှစ်ဒါမှမဟုတ်3နှစ်တခါအထဲမှာရှိတဲ့ဒီ different base တွေမှာပေါ့နော်တာဝန်ချတယ်ပြီးအဲ့တော့သူတို့ကတာဝန်ယူပြီးအကုန်လုံးရွှေ့ပေးတယ်စစ်သားတွေကအကုန်လုံးကဒီ base ထဲမှာနေဖို့ဆိုမဖြစ်နိုင်ဘူးလေ housing မလုံလောက်ဘူးမိသားစုရှိတဲ့လူတွေအရာရှိတွေပါတယ်ဆိုရင်အပြင်မှာပဲငှားနေကြတယ်သူတို့ကဒီ BAH လို့ခေါ်တဲ့စစ်သားတွေကို allowance ပေးတယ်ပေါ့နော်ယာထူးပုံမူတည်ပြီးတော့အဲ့ဒီ allowance နဲ့တချို့ကလိုရင်လဲစိုက်တယ်အဲ့လိုမျိုးအိမ်ကိုဝယ်တယ်ငှားတယ်အဲ့ဒါကြောင့်မလို့ဒီတကုံးမဘက်မှာကအိမ်ရင်းနှီးမြှုပ်နှံမှုလုပ်မယ်ဆိုလို့ရှိရင်ရက်ကွက်ပေါ့နော်ဘယ်ရက်ကွက်ပေါ်မူတည်ပြီးတော့ tenant quality tenant တွေရရှိနိုင်တယ်တချို့ tenant တွေကတော့ဒီ military က tenant တွေဖြစ်တယ်ဆိုရင်စီကံရှိတယ်အကျင့်ကောင်းတယ်အိမ်ကိုမဖြတ်စည်းဘူးပေါ့နော်တစ်ခုဖြစ်ရင်ကိုကဟိုဟာလေးတိုင်လို့ရတယ်သူတို့အလုပ်ကိုအဲ့တော့စောပြောသလိုမျိုးအလုပ်ကိုင်းတွေပြောတဲ့အတွက်အိမ်အငှား market ကလည်းအရန်ကို hot တယ် demand ကအရန်များတယ်ကျမရဲ့အတွေ့အကြုံရဆိုလို့ရှိရင်ကျမဒီတကုံးမပတ်ဝန်းကျင်မှာပေါ့နော်အိမ်ငှားတယ် property management လုပ်တာဆိုရင်ဘယ်အိမ်မှတစ်လားထက်ကျော်အောင်လို့ဘယ်တော့မှ market ပေါ်မှာမတင်ရဘူးဆိုတော့ငါကတွက်ပါတယ်ပြီးလို့ရှိရင်ဟိုဘက်ဒီမြောက်ဖက်အိမ်ဈေးကြီးတဲ့နေရာတွေမှာကြတော့ဝယ်တဲ့ဈေးနဲ့ငှားတဲ့ဈေးနဲ့ဆိုရင် cash flow ရဖို့ကမလွယ်ဘူးဒါပေမဲ့ဒီဘက်မှာကြတော့အခုချိန်ထိ cash flow ရအောင်လို့manage လုပ်လို့ရသေးတယ်ခုကတော့ interest rate က 8% 8.5 ကတော့တော်တော်လေးခတ်တာပေါ့နော်ဒါပေမဲ့ interest rate ကဒီအတိုင်းမနေပါဘူးပြန်ပြီးတော့ကျမယ်အဲ့ခါကြလို့ရှိရင်ဘယ်လိုပဲဖြစ်ဖြစ်ကျမတို့ဒီဘက်က market က cash flow ရနိုင်တယ်ဆိုတော့median home price ကတကိုးမှာဆိုရင်4သိန်းခွဲလောက်ရှိတယ်အိမ်2000ခုနှစ်နောက်ပိုင်းစောက်တဲ့အိမ်တွေပေါ့နော်ဆိုရင်တလုံးကို square feet 2000လောက်ရှိတယ်ဆိုရင်5သိန်းခွဲလောက်နဲ့ရနိုင်ပါတယ်ပထမနေ့ကဆိုရင်ကျမတကုံးမှာကျမရဲ့ buyers တွေကိုသွားပြတဲ့အိမ်နှလုံးပေါ့ဒီနေ့အိမ်နှလုံးကြောင်းလည်းပြပြပေးခြင်းနဲ့ပထမတစ်လုံးကကြတော့တကုံးမှာ downtown နဲ့နီးနီးလေးပဲပြီးတော့ဒီအိမ်ကစောက်ထားတာလေးကလည်းနှစ်ထပ်စလုံးမှာ balcony ပါတယ်ဝရဏပါတယ်ပေါ့နော်ဆိုတော့အိမ်ခန်းကစုစုပေါင်း4ခန်းအိမ်သားရေချိုးခန်း3ခု square feet က2000ရှိတယ်ဒီအိမ်ကစောက်ထားတာ2006ခုနှစ်ကဆိုတော့ရင်းကြီးမဟောင်းသေးဘူးဟို20မပြည့်သေးဘူးပေါ့နော်တော်တော်လေးလက်တယ်အထဲထဲမှာလည်း move in ready ပဲအားလုံးကကောင်းတယ်တော်တော်လေးကျမတို့သဘောကျတယ်ဒီအိမ်ရဲ့ထူးခြားချက်ကဘာလဲဆိုတော့တကူမ downtown နဲ့နီးတယ်ဆိုတော့ပြောတယ်တကူမ city ရဲ့ redevelopment plan မှာဒီအိမ်ရဲ့ location ကအရန်ကိုနီးတဲ့အတွက်အလားအလာတွေအများကြီးရှိတယ် hospital နဲ့နီးတယ် Costco နဲ့နီးတယ်ပြီးရင်သူ့မှာ view ရှိတယ်ဒီ water view လေတကူမ port ကိုသူ့အိမ်ရဲ့ balcony ကနေလှမ်းပြီးကြည့်မယ်ဆိုလို့ရှိရင်မြင်ရတယ်ဆိုတော့အဲ့လိုအိမ်ကိုအခုလောလောဆယ် market ပေါ်မှာတင်ထားတာ9,200,000 ခွဲ9,200,000 ခွဲကို square feet 2000နဲ့တွက်ကြည့်မယ်ဆိုရင်1 square feet ကိုမှ$262ပဲရှိတယ်အဲ့တော့ရန်တန်တယ်လို့ပြောလို့ရတယ်ဒီအိမ်ကိုငှားမယ်ဆိုလို့ရှိရင်အငှားအနေနဲ့ဘယ်လောက်ရနိုင်လဲဆိုရင်ကျမအိတ်ခန်းလေးခန်းပါတဲ့အတွက် at least မရဘူးဆိုရင်3,000နဲ့3,200ပြေးမလို့ဘူးကိုဘလို့ငှားလဲပေါ်မူတည်ပြီးတော့ပိုရနိုင်တယ်ကိုတခန်းကြီးစီခွဲပြီးတော့ငှားမလားဒါမှမဟုတ်လို့ရှိရင်အပေါ်တက်အောက်ထပ်နှစ်ခုရှိတဲ့အတွက်မိသားစုနှစ်ခုကိုခွဲပြီးတော့ငှားမလားဒါဆိုလဲပိုရနိုင်တယ်ဒါမှမဟုတ်လို့ရှိရင် Airbnb လုပ်မလားဆိုတော့ပြောရဲတကူမ downtown နဲ့နီးရယ်ပြီးတော့ဒီတကူမမှာhospital တွေနဲ့နီးတဲ့အတွက် travel nurse တွေကိုငှားတဲ့ mid term rental အနေနဲ့ငှားမယ်ဆိုရင်လေဒီထက်ပိုပြီးတော့မှဝင်ငွေရနိုင်တယ်ကျမတို့ဒီအိမ်လေးကိုတော်တော်လေးသဘောကျတယ်အခုဒုတိယအိမ်ကကြတော့သူကတကူမမှာပဲဒါပေမဲ့စောစောကနေရာနဲ့ရှင်းမယ်ဆိုလို့ရှိရင်သူကအောက်ကိုပို့ပြီးတော့15မိနစ်လောက်မောင်းရတယ်တိတ်အများကြီးတော့မဟုတ်ဘူး15မိနစ်လောက်ထပ်ပြီးတောင်ဘက်ကိုဆင်းလာမယ်ဆိုရင်သူကလူနေရက်ကွက်ထဲမှာရှိတဲ့အိမ်ဒီအိမ်လေးကဆိုရင်အိမ်အဟောင်း1960လောက်ကစောက်ထားတဲ့အိမ်ဒါပေမဲ့ဒီအိမ်ကိုပြင်ထားတာအစအဆုံးရှိသမျှရေပိုက်တွေအကုန်လဲထားတယ် electric panel လဲထားတယ်အမိုးပြင်ထားတယ် siding လဲထားတယ် floor လုပ်ထားတယ်ရှင်းရှင်းပြောရမယ်ဆိုရင်အိမ်ကိုအကုန်လုံးကိုသူကဟို
လဲထားတာပေါ့နော်လဲလို့ရတဲ့ဟာတွေအကုန်လုံးကိုချွတ်ပြီးလဲထားတာဆိုတော့ကြည့်လိုက်လို့ရှိရင်အိမ်ကတော်တော်လေးကိုအသစ်လိုမျိုးပဲ square feet ကသူက2300လောက်ရှိတယ်စောစောကအိမ်ထပ်ပို့ပြီးတော့ကျယ်ပါတယ်ပြီးတော့ခေါ်တဲ့ဈေးကကြတော့အတူတူပဲ9,25000ပဲဆိုတော့သူ့ square feet 2300နဲ့စားမယ်ဆိုလို့ရှိရင်သူ့ရဲ့per square feet က228ပဲရှိတယ်1 square feet ကိုမှဒီလိုအိမ်ကအိတ်ခမ်းသူလည်း4ခန်းပါတယ်အိမ်သားရေချိုးခန်းကလည်း2ခုခွဲပေါ့နော်ရေချိုးခန်းပါတာ2ခုရဲ့အိမ်သား1ခုရဲ့ပြီးတော့အိမ်ကသူကတော့ yard ရှိတယ်ခြံလေးကလည်းကျယ်တယ်အနောက်မှာလည်းသူပြင်ထားတာဘာမှလုပ်စရာမလိုဘူးပြီးတော့ဒီနေရာကနေမှသွားမယ်ဆိုလို့ရှင်လဲ freeway နဲ့နီးတဲ့အတွက် freeway ကိုဆင်းသွားလို့ရတယ်ဆိုတော့ပြောရဲတခုမှ downtown လေးဆိုလဲ15 minutes ပဲအဲ့တော့လာမယ်ဆိုရင်လည်းတိတ်အဝေးမဟုတ်ဘူးအဲ့တော့အိမ်ကနည်းနည်းပို့ပြီးတော့ကြီးတယ်ထဲတဲ့ဟာတွေကတကယ်ကို brand new အကုန်လုံး modern ပြင်ထားတာဖြစ်တဲ့အတွက်တကယ်ကိုနေချင်းစရာလေးပဲပုံဝင်းကျင်ကလည်းသူ့အရှိမျက်နှာချင်းဆိုင်မှာဒီအစိုးရပိုင်နေမြေလားဘယ်လိုလဲမသိဘူးအိမ်နေမရှိဘူးဆိုတော့ quiet ဖြစ်တဲ့ neighborhood ကလည်းကောင်းတယ်သူ့ကိုလာတဲ့ land ကတော့နည်းနည်းလေး sketchy ဖြစ်တဲ့အပိုင်းကိုဖြတ်ပြီးလာရတယ်ဒါကလည်းဒီအမြန် land ဆိုတော့အရင်ပြဿနာတော့မရှိဘူးဒါပေမဲ့ကိုနေတဲ့ဒီရက်ကွက်တွင်ကတော့quiet ဖြစ်တယ်ကျမတို့အိမ်သွားကြည့်တော့ဆိုရင်ညဘက်ဖြစ်တဲ့အတွက်တော်တော်လေးကိုတိတ်ဆိတ်ပြီးတော့နေကြစရာအိမ်လေးပါအဲ့တော့ဒီအိမ်တစ်ခုကဈေးလဲတူတယ်စိုက်ချင်းကလည်းတိတ်မကွာဘူးဒါပေမဲ့နေရအနေအထားနဲ့အိမ်ပုံစံလေးကမတူတဲ့အတွက်ရွေးမယ်ဆိုလို့ရှိရင်ဘာယာတယောက်အနေနဲ့တော်တော်လေးကိုအခက်တွေ့တယ်အခက်တွေ့စရာပါဒီအိမ်ကိုကြတော့ငှားမယ်ဆိုရင်သူလည်းအိတ်ခမ်း၄ခန်းရှိတဲ့အတွက်3000ဝန်းကျင်ကတော့ရနိုင်တယ်သူ့ကိုလည်းအပေါ်တက်အောက်ထပ်ဆိုပြီးတော့သူကhalf floor ဖြစ်တဲ့အတွက်အောက်ကိုလည်းခွဲပြီးငှားခြင်းနဲ့ဆိုရင်ရတယ်အဲ့တော့ကျမက realtor တယောက်အနေနဲ့ကျမရဲ့ buyers တွေကိုကျမကြံပေးချင်တာကတော့ဒီလိုမျိုးတစ်ခုဖြစ်လာတယ်ဆိုလို့ရှိရင်အမြဲတမ်းကိုယ့်ရဲ့ priority ကိုစဉ်းစားပါကိုကဘယ်လိုမျိုးလဲကို့အလုပ်နဲ့ရင်းဆုံးကဘယ်ဟာပူပြီးဝေးလဲနောက်တစ်ခုကကြတော့အိမ်ကိုကဘာရွေးချက်နဲ့ဝယ်တာလဲကိုက invest လုပ်ချင်တာလားအေးစစ်စစ်နေချင်တာလားဆိုတော့ဒါတွေကိုရွေးချယ်ပြီးတော့ဘယ်ဟာပို့ပြီးအရေးကြီးလဲပေါ့နော်အဲ့ဒါကိုကိုက wait လုပ်ပြီးတော့အိမ်ကိုရွေးရမယ်အခုဒီအိမ်ကတော့တကယ်ကိုရွေးရတာခက်တွေ့မှာပဲဒါပေမဲ့ဒီလိုမျိုးအိမ်မျိုးကိုကျမတို့ရဲ့တခိုးမ city မှာစိတ်ဝင်စားတဲ့ invest လုပ်ချင်တယ်ဆိုရင်ကျမကိုဆက်သွယ်လို့ရပါတယ်အခုလိုမျိုး interest rate တွေကမြင့်တက်နေပြီမဲ့လေတကယ်ကို creative နည်းလမ်းနဲ့ကိုက invest လုပ်မယ်ဆိုလို့ရှိရင် cash flow မရရင်တော့မှခုချိန်မှာဒီ payment နဲ့သူ့အနေနဲ့သူ drop ဖြစ်သွားမယ်ဒီထက်ပိုပြီးကောင်းတဲ့ investment ကိုကရှာတွေ့တယ်ဆိုရင်တော့ invest လုပ်မဟုတ်ဘူးဆိုရင်တော့ကို့မှာရှိတဲ့ saving ကိုဘဏ်ထဲမှာထားမယ်အစားတကယ်ကိုတန်ဖိုးရှိတဲ့ assets တွေကိုfuture မှာလည်းဈေးတက်နိုင်တဲ့ real assets တွေမှာ invest လုပ်ဖို့ကြံပေးလိုက်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ဒီကုန်းမှာပဲဖြစ်ဖြစ် Washington State မှာပဲဖြစ်ဖြစ် American တနိုင်ငံလုံးမှာပဲဖြစ်ဖြစ်အိမ်ချမ်းမြေနဲ့ပတ်သက်လာရင်ကျမတို့သတိရပါ